ရှင်လေးလုံးပြည်သူပါတီရဲ့အမည်အလံနဲ့အမှတ်တရစိတ်တွေပြန်ပြင်ပေးဖို့ရွေးကောက်ပွဲကော်မရှင်ရဲ့ညွှန်ကြားချက်ကိုစုံညီအစည်းအဝေးခေါ်ပြီးမှပြောင်းမွေမပြောင်းဘူးဆိုတာပြောနိုင်မယ်လို့အဲ့ဒီပါတီရဲ့ခေါင်းဆောင်ကပြောပါတယ်ဒီသတင်းအပြည့်အစုံကိုတော့အောင်သူကတင်ဆက်ထားပါပါခင်ဗျာ ယူကဝဲကော်မရှင်ကရှင်းလင်းလုံးပြည်သူပါတီရဲ့အမည်အလံနဲ့အမှတ်တရစိတ်တွေကိုတိတော်တော်ယူကဝဲကော်မရှင်ဤဥပဒေပုံမှာ14ကာကြီးအရခုနှစ်ရက်အတွင်းကန့်ကွက်နိုင်ကြောင်းကြေညာပြီးတဲ့နောက်မှာလက်မှတ်ထိုးကန့်ကွက်တဲ့သူ200ကျော်ရှိနေတယ်လို့ကော်မရှင်ကမီဒီယာတွေကိုပြောဆိုခဲ့ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးနာမည်ပြောင်းမပြောင်းကိုစုံညီအစည်းအဝေးခေါ်ပြီးမှဆုံးဖြတ်မယ်လို့
ကျွန်တော်တို့ဆုံးကြီးအစည်းအဝေးခေါ်ပြီးတော့မှာဒီအခြေအနေတွေအားလုံးကိုအခုဆိုရင်ကျွန်တော်တို့ရဲဘော်တွေစီလိုတဲ့သတင်းချက်လက်တွေကျွန်တော်တို့ပို့ပေးကြတယ်။ဆုံးကြီးအစည်းအဝေးခေါ်ပြီးတော့မှာကျွန်တော်တို့ကဒီကိစ္စကိုအများဆန္ဒရယူမှာဆုံးဖြတ်ဖြစ်ပါတယ်။ကံကွက်မှုတွေနဲ့ပတ်သက်လို့နိုင်ငံရေးပါတီဖြစ်မြောက်ရေးကော်မတီကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာကံကွက်တဲ့သူတွေရဲ့
ချစစ်စစ်တင့်တယ်လို့ဥက္ကူကြီးကပြောပါတယ်။ဒါကျွန်တော်ပုဂ္ဂိုလ်ကြီးကဘာမှစိတ်ကြိုက်စေနေတဲ့သဘောနဲ့ပြောတာမဟုတ်ပါဘူး။ပုဂ္ဂိုလ်ကြီးရပဲကျွန်တော်ပြောတာ။လိစ္ဆာဟာကာယကရှင်ရဲ့လိစ္ဆာမဟုတ်ပါဘူး။အခြားရဲဘော်တယောက်ရဲ့လိစ္ဆာပါ။ဆိုလိုတာကကော်မရှင်ဟာဒီအချက်လက်တွေကိုအခိုင်အမာယူမယ်ဆိုရင်ဒီပုဂ္ဂိုလ်ကြီးနဲ့ပတ်သက်လို့သူ့လေရလိစ္ဆာမှန်သလားမှတ်ပုံတင်နံပါတ်မှန်သလားဟာလားအစရှိသဖြင့်ကစစ်စစ်ဖို့ဒီတရားမျှတမှုအတွက်အရေးကြီးတဲ့လိုအပ်ချက်ကိုကျွန်တော်မြင်ပါတယ်။သူဒီပုဂ္ဂိုလ်ဟာကျွန်တော်တို့သိတဲ့လောက်ကနော်ဝေမှာနေတဲ့ပုဂ္ဂိုလ်ပေါ့။ဒီလိုပြန်ရောက်လာတယ်ပေါ့ဒီမှာနေ။နိုင်ငံသားဖြစ်သလားမဖြစ်သလားကျွန်တော်မသိကြဘူး။မသိဘူး။အကယ်၍နိုင်ငံသားအဖြစ်မှဆုံးရှုံးထားသောကျွန်တော်တို့88ရဲဘော်တွေကအခုလိုပြောင်းနိုင်ငံရေးမှာဝင်ရောက်ပြောဆိုခွင့်ကန့်ကွက်ခွင့်ရတယ်ဆိုရင်သူတို့ရဲ့နိုင်ငံရေးအခမ်းအနားတကားပွင့်သွားပြီလို့ကျွန်တော်ကခံစားရတယ်။ဒါ positive ပါ။ရှင်းလင်းလုံးပြည်သူပါတီဖြစ်မြောက်ရေးအတွက်88မျိုးဆက်ចောင်းသားများအပါအဝင်နိုင်ငံရေးအင်အားစုတွေကနိုင်ငံရေးပါတီဖြစ်မြောက်ရေးကော်မတီကို2016ခုနှစ်ဇူလိုင်လထဲမှာစတင်ဖွဲ့စည်းခဲ့တာပါ။အဲ့ဒီနောက်ပိုင်းမှာရှင်းလင်းလုံးပါတီလို့အမည်ပေးခဲ့ပေမဲ့ရွေးကောက်ပွဲကော်မရှင်ကအဲ့ဒီပါတီအမည်နဲ့ပါတီတည်ထောင်ခွင့်ကိုခွင့်မပြုတာကြောင့်ရှင်းလင်းလုံးပြည်သူပါတီအမည်နဲ့ပြောင်းပြီးရှောက်ထားခဲ့တာဖြစ်ပြီးဒီတစ်ချိန်မှာတော့ကန့်ကွက်တဲ့သူတွေရှိနေတဲ့အတွက်ကြောင့်ပြန်ပြင်ပေးဖို့ညွှန်ကြားခဲ့တာဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ